ချင်းမိတ်ဆွေတို့ရေမင်္ဂလာပါရှင် Cooking with Blessing ရနေပြန်လဲချစ်ဆိုလိုက်ပါတယ်ဒီနေ့ Blessing ရနဲ့အတူလေးပြောင်းကုံမုံလေးကိုလေချစ်စရာအရာကောင်းပြီးမှမှုေးနေတဲ့ jelly လေးလုပ်ပြီးမှစနက်အဖြစ်ဖန်တီးလုပ်စားရအောင်နော်လို့လိုအပ်တဲ့ပစ္စည်းဆိုလဲများများဆဆမလို့ဘူးပြောင်းကုံမုံရဲ့တကြားရဲ့ရှိလို့ရှိရင်နော်ဒါလေးကိုလုပ်စားလို့ရပါပြီရှင်ကဲကတက်ဆိုရင်တော့အခုပဲစတင်လိုက်ရအောင်လားချစ်မိတ်ဆွေတို့ရေ let's go right now စကြရအောင်ကဲတံပြားတိတစ်လုံးလိုအပ်ပါမယ်ရှင်ပြီးတော့တကြား600 gram ခွက်နဲ့ဆိုရင်တော့3ခွက်ပေါ့ကဲပြီးရင်ရေက930 ml เนาะ1 cup ပေါ့တစ်ခွက်ပါရှင်ပြီးရင်တမယာတီကိုကြတော့ blessing တို့ teaspoon နဲ့ဆိုတော့တစ်စုံပေါ့เนาะကဲ blessing တို့တမယာတီကိုဆိုတော့အရန်ကြိုက်ချင်းလေးဆိုပိုကောင်းဆိုတော့တမယာတီတစ်လုံးကိုညှစ်ထက်လိုက်ပါတယ်ပြီးရင်တော့မြေအပူပေးပါမယ်ရှင်ပြီးရင်တော့တကြားကိုလေနည်းနည်းလေးခန်းသွားတဲ့အထိကြိုပေးရပါမယ်လို့အမှ blessing ရပိုမှမှုေးသွားအောင်လေဝနီလာချူကာပေါ့နော်6 gram လောက်ပါတာဟာကိုတထုပ်ထပ်ထဲမှာသူကအမွေးလည်းပါတော့လေဝနီလာအနှံ့လေးနဲ့ကဲအဲ့ဒါကိုကျိုးမယ်ဒီတကြားတွေကလေနည်းနည်းလေးခါနဲ့အထီကိုကျိုးပေးရပါမယ်ရှင်ကဲဒီလိုအနေထားဆိုရင်တော့လေ blessing ရတို့အေးခံထားတော့မယ်ကဲကြိုထားတဲ့တကြားအေးခံတဲ့အချိန်မှာပြောင်းကုံမုံ90 gram เนาะခွက်နဲ့ဆိုတော့4ပုံ3ပုံလောက်ရှိပါတယ်လို့ပြီးရင်ဒါကကြတော့ဒီတီကိတ်တွေလုပ်တဲ့အခါမှာ cream အဖြစ်သုံးပြတယ်လေဒါမျိုးလေးကို blessing အဲ့မှာအယောင်လေးကလည်းပါပြီးတာเนาะ cream of tartar လို့ခေါ်တယ်ကဲရေကတော့985 ml ပြီးရင် cup နဲ့ဆိုတော့2.5 cup တော့เนาะကဲမီးအပူပေးပြီးတော့မှသူ့ကိုမွေးမယ်ကမွေးတဲ့အချိန်မှာသူက construct ဖြစ်နေတော့လေဒီနည်းနည်းလေးဟိုအဲ့လိုမျိုးလော်ရတာမွေးတဲ့အချိန်မှာနည်းနည်းလေးအခက်တော့တွေ့မှာဒါပေမဲ့လည်းမာမိုင်းဖြစ်နေမယ်ဒါမှနောက်ပိုင်းကျတော့မွေးရင်နဲ့မှအဆင်ပြေသွားတာပေါ့နော်ကဲဒီလိုအဆင်ပြေလာပြီဆိုရင်တော့ဒီလိုမျိုးလေးတွေတော်တော်လေးကိုအဲ့လိုနူးဤနေတဲ့အရာလေးတွေဖြစ်နေပြီကဲဒါဆိုရင်တော့ကြိုးထားတဲ့ဒီတကြားရည်လေးကိုပြန်ပြီးမှပေါင်းထည့်လိုက်မယ်เนาะတကြားရည်ကိုထည့်တဲ့အခါမှာအားလုံးဟိုထည့်ပါနဲ့လို့တဝက်စီထည့်မှနည်းနည်းထည့်ပြီးတော့မှဒီကျူပေးပါလို့ကဲဒီလိုမျိုးကြေသွားပြီဆိုမှလေနောက်တစ်ခါပြန်ထည့်ပါလို့ကဲဒါတော့နောက်ဆုံးအပိတ်အားလုံးထည့်ပြီးတော့မှလေ blessing တော့ဒီရောင်းမလေးနဲ့အားမရတော့ဘူးဆိုရင်တော့ဒီမှာမွေတဲ့အတန်လေးနဲ့ပဲအားရပါရမွေပြီးတော့မှကြိုပေးရအောင်လို့ကဲအားလုံးနက်ဆက်ကြိုပြီးပြီဆိုရင်တော့ blessing တော့ဒီအယောင်လေးကတော့လေအလုံးလောက်နေပါပြီဒါပေမဲ့ပိုမှရင့်ချင်တယ်ဆိုရင်တော့ food color အနီရောင်လေးကိုနည်းနည်းလေးပြန်ထည့်ရအောင်เนาะအဲဆိုရင်တော့အယောင်လေးကတောက်သွားမှာပေါ့ကဲအယောင်လေးကတော့ mix လုပ်လိုက်တော့တော်တော်လေးကိုတောက်ပြောင်းနီရဲလာပြီเนาะကဲအဲ့လိုအယောင်လေးတွေရမှာပါကဲဒီလိုအခြေအနေဖြစ်လာပြီဆိုရင်တော့ရပြီเนาะအဲ့ဆိုအေးခံထားလို့ရှိရင်သူကလေတောက်လေးဖြစ်လာတဲ့အခြေအနေမျိုးရောက်လာပြီဆိုရင်เนาะ blessing တွေတော့အဲ့မှာဖန်လင်ဘန်တို့မဟုတ်တခုမှာပေါ့เนาะအဲ့မှာစက်ကူလေးခံမယ်เนาะဒီမှာမုတ်ဖုတ်တဲ့စက်ကူလေးကိုခံပေးမယ်ပြီးရင်တော့စီလေးနည်းနည်းတုပ်ပြီးတော့မှလေအပေါ်မှာဒီ jelly လေးကိုလောင်းထည့်ရအောင်เนาะကဲ jelly လောင်းထည့်တဲ့အခါမှာအပြည့်ကြီးကြတော့ကိုတုံးစားတဲ့အခါမှာလေအရန်ကြီးနေမှာဆိုလို့ blessing ကတော့ဝက်ပဲထည့်တယ်ပြီးရင်ကြာတဲ့တဝက်ကိုကြတော့အဲ့ဒီအသေးလေးမှာပြန်ထည့်လိုက်ပါတယ် blessing ကဒါလုပ်ပြီးတော့မှလေကလေးတွေကိုမခေါ်သေးဘူးနောက် jelly ဖြစ်လာတဲ့အခါမှာသူတို့ခေါ်လိုက်တော့သူတို့အရာအောင်မအမေစားချင်တယ်နဲ့အဲ့ဒါကဲအဲ့ဒါကိုလေဒီလိုမျိုးလှုပ်ပြီးတော့မှလေလှုပ်ပေးရပါမယ်အဲ့ဒါမှအထဲမှာအားလုံးစိတ်ဝင်သွားမှာအဲ့ဒီအချိန်မှာဒီရေခဲတစ်တာမှာ3နာရီလောက်အေးခံထားပေးအောင်เนาะ3နာရီလောက်ထားပြီဆိုရင်တော့ရပါပြီရအောင်ကဲအဲ့လိုဖန်တီးပြီးတော့မှခဏစက်ကူလေးကိုကြတော့ယူပလိုက်မယ်ကဲဒါကိုကြတော့ဒီတိုင်းဆိုရင်တော့ကန်ရပြူရတာတွေမလွယ်ဘူးဒါကြောင့်မပြောင်းကုံမုံကိုပဲအသုံးပြုမှာเนาะအဲ့ဒါအပေါ်မှာနက်ဆက်လူထားပေးပြီးတော့မှဓာလေးနဲ့ကိုမိမိကြိုက်တဲ့အသုံးလေးတွေကိုသုံးပြီးတော့မှအလွယ်တကူစားသုံးလို့ရပါပြီရှင်ဒီမှာကြည့်ပါဦးတကယ်ပဲနော်ကိုယ်တိုင်လှုပ်ရှားကြည့်ပါလို့ဘာမှလိုအပ်တဲ့ပစ္စည်းတွေ3မျိုးပဲအဲ့ဒါနဲ့လှုပ်တာပြောင်းကုံမုံလေးရှိုံနဲ့ကိုဒီလို jelly လေးအဖြစ်ဖန်တီးတယ်ဆိုတော့
ချစ်မိဆွေတို့လည်းတကယ်ပဲဖန်တီးနိုင်ကြပါစေလို့ blessing ကလေဆုတောင်းပေးလိုက်ပါတယ်လို့အလွယ်လွယ်ကဲဒီလိုမျိုးလေးအတုံးလေးတွေပြန်မှဖန်တီးလိုက်မယ်လက်နဲ့နော်အဲ့ဆိုတော့ကိုကြိုက်တဲ့ဘူးထဲမှာအလွယ်တကူထည့်ထားလို့ရပြီပေါ့ကဲအားလုံးပြီးသွားပြီဆိုရင်တော့တွေ့လားချစ်စရာလေးနော်ကဲအားလုံးပြီးသွားပြီဆိုရင်တော့ blessing တို့စားမဲ့ဘာနဲ့မှာဒီလိုမျိုးလေးတွေထည့်မယ်ကဲပြီးရင်တော့တတမီမီပပပွားတွေလည်းကျွေးလို့ရတယ်နော်ပြီးရင်တော့ကိုယ်တိုင်းရုံးနေပါတွေမှာတွားပြီးတော့မှဘူးထဲမှာထည့်ပြီးယူသွားမယ်ဆိုရင်လည်းအဆင်ပြေပါတယ်လို့ကဲကြည့်လိုက်ပါအောင်တခုတည်းကလုံးဝမကတ်တော့သူကလေဟဲ့မှာဂျီလီတကယ်ကြဘောပါတကယ်တော့အရန်ကိုကောင်းပါတယ်လို့နော်စားလို့ကောင်းကဲဆွဲကြည့်တဲ့အခါမှာလဲနူးဤပြီးတော့မှလဲအဲ့လိုမျိုးလေးတွေရတာနော်အထဲမှာဆိုလဲဂျယ်လီအသားလေးရလဲရာကောင်းအားကြောင့်ချစ်မိဆွေတို့လှူစားကြည့်ပါလို့အားလုံးကောင်းတော့နေ့ကိုပိုင်ဆိုင်ကြပါစေစီ